ခုကတော့ဘာနဒီကနေကုတိနိုင်အောင်ကိုသွားနေရပဲဖြစ်ပါတယ်ရှင် ပြောချင်းမြန်မာရဲ့ကျဲထားတဲ့စီးကိုဝင်ဖူးပေးပါတယ်ရှင် ကိုမြင့်တွင်နေရတာကတော့ပါရိနိဗ္ဗာန်စေတီပဲဖြစ်ပါတယ်။ဒီကကျောင်းဆောင်ထဲမှာတော့ဘုရားရှင်ပရိနိဗ္ဗာန်ပြုနေပုံရိုးပွားတော်ကိုတွေ့ရမှာဖြစ်ပါတယ်။ကျောင်းဆောင်အတွင်းသို့ဝင်ရောက်ဖူးမြော်လို့ရပြီးတော့အထဲမှာတပ်ပုံရိုက်ခွင့်ကိုတော့တားမြစ်ထားပါတယ်ရှင်။ကျောင်းတစ်ခုလုံးဟာအေဂျင့်တိတ်ဆိတ်လာပြီးတော့ဘုရားပုလာရောက်ကြသူအများအပြားကိုလည်းတွေ့ခဲ့ရပါတယ်။ ဒီနေရာကတော့ဘုရားရှင်ပရိနိဗ္ဗာန်မပြုခင်နောက်ဆုံးရေးချီတော်သုံးဆောင်ခဲ့တဲ့နေရာပဲဖြစ်ပါတယ်ရှင်။ဘုရားရှင်ရဲ့ရုပ်ကလတ်တော်တေဇောတဲ့လောင်ကျွမ်းရနေရာမှာတော့အင်္ဂါရစီရီတော်ကိုတွေ့မြင်ဖို့မြောက်နိုင်ပါတယ်ရှင်။ ဒီနေရာကတော့ဖျားရှင်ရဲ့တက်တော်များဝေချမ်းခဲ့တဲ့နေရာပဲဖြစ်ပါတယ်။ဒီရဲ့ဘလော့ကလေးကိုတော့ဒီမှာပဲအဆုံးသတ်လိုက်ပါတယ်ရှင်။နောက်ထပ်ခီးစဉ်တွေမှာပြန်ဆုံကြမယ်နော်။